ခုနားဆင်ရမှာကတော့စာရေးဆရာမင်းလူရဲ့ပြန်ခေါ်သက်သေလုံခြုံဝတ္ထုကိုအပိုင်း6အနေနဲ့နားဆင်ရမှာဖြစ်ပါတယ်လမ်းကသိကောင်းမှာမဟုတ်ဘူးဆိုတာသိပြီးသားဒါလောက်ထိစိုးမယ်လို့တော့မခံမှန်းမိခဲ့။ဟိုရင်တုန်းကတော့ကတ္တရာလန်းဖြစ်ခြင်းလဲဖြစ်ခဲ့မည်။ကြောက်ခင်းလန်း၊ဂဝင်လန်းဖြစ်ကောင်းဖြစ်ခဲ့မည်။ခုတော့မြေသားကြီးသာကြံတော့သည်။ရွှွန်ငင်းလန်းလို့တောင်ပြောရမလို့ဖြစ်နေ၏။လမ်းမျက်နှာပြင်တစ်ခုလုံးရွှွန်တွေဖုံးလွှမ်းနေသည်။သူ့ကားကအကြမ်းခံသောချစ်ကားမှုတော်တော့သည်။ရှုကင်းကတော့တာယာသည်။လမ်းဘေးမှာတစ်ပင်တွေစီတန်းစိုက်ထားသည်တစ်ဖက်တစ်ချက်မှာတော့လေကွင်းပြင်ကြီးတွေနေကအုံပြပြကောင်းငင်မှာတိမ်ဆိုင်တိမ်လေးတွေပြေးနေသည်လှပသောရှုကင်းကိုဂယုစိုက်မနေနိုင်လမ်းကိုသာတတိထားကြည့်ရသည်အမြန်နှုံးကိုလည်းမတင်ရဲ့ဂီယာကြီးတွေနဲ့သာခက်မှန်မှန်လေးမောင်းနေရသည်တစ်ချက်တစ်ချက်ရွှွန်တွေနဲ့ချောပြီးကားကဘယ်ညာရိမ့်သွားကျင်သေးသည်ရှေ့မှာရေအိုင်တစ်ခုရှိသည်ရေဝင့်နေတာလောက်ပဲအောင့်မေ့ပြီးဖြတ်မောင်းလိုက်သည်ကားရှေ့ပိုင်းကနှိမ့်စင်းသွားပြီးမှဥပြံမော့လာသည်နည်းနည်းနှက်ပုံရသည်အိုင်ထဲနောက်ပိုင်းဤစင်းပြီးနောက်တုံငနေရက်သွားသည်ဂီယာချိန်ပြီးလီဘာကိုဖိနှင်းလိုက်သည်ကားကတုံခါသွားယုံပဲရှိသည်ရှေ့ကိုမရွေးဝီဝီရှဲရှဲဆိုသောဘိန်းလေတံကိုကြားရသည်ကားသည်ပို၍ဖင်ထိုင်ကျသွားသည်ဘွက်နှစ်သွားပြီဘက်ကီယာထိုးပြီးနောက်ပြန်ဆုပ်ဖို့ကြိုးစားသည်မရတော့ကားဘော်ကဆင်းပြီးနောက်ဘိန်းကိုကြည့်သည်ဘိန်းတဝက်နီးပါးလောက်ဘွက်ထဲနစ်နေသည်ရက်အားရအောင်ကြောက်ခဲလို့တစ်တုံးတို့ခံပေးမှရမည်အနီးနားမှာဘာမှမရှိအကူညီရလိုရာညာဟိုဒီကြည့်သည်လမ်းဘေးခက်လန်းလန်းမှာတဖက်ရက်တဲကလေးတစ်လုံးတွေ့သည်တဲရှိမှာလူတယောက်ရက်ပြီးကားရှိရာကိုလှမ်းကြည့်နေသည်ပေါ်သေးကလက်ပြလိုက်သောအခါထိုသူကလက်ပြန်ပြပြီးရှောက်လာသည်ကားဘွန်းနေနေလို့ဗျာပေါ်သေးကပြောသည်ထိုသူကကားအခြေအနေကိုကြည့်ပြီးတွန်းလို့တော့ရမှာမဟုတ်ဘူးထော်လာကြီးနဲ့ဆွဲမှရမယ်ထော်လာကြီးကခုမှသတိပြုမိသည်တဖက်ရက်တဲတဲမှာထော်လာကြီးတစည်းရက်ထားသည်အေးဗျာကုညီပေါင်းဆွဲကတော့ပေးရမယ်နော်ဟာပေးရမှာပေါ့ဘလောက်လဲ4,000ဗျာဒီဇယ်ကအပြင်ကဝယ်ရတာဗျစီကအလွန်ဆုံးကုန်မှအချိုပကံတစ်လုံးစာလောက်ပဲရှိမည်မများလုံးမူလားဗျာအခက်မသိရင်4-5ကြောမကဆွဲရမှာကျိုးပြတ်သွားရင်လည်းမလွယ်ဘူးထော်လာကြီးကိုလည်းအနာခံပြီးဆွဲရမှာဒီလိုလုပ်လေအသွားပြန် 5,000 ပေးလိုက်ပေါ့ဘာဘလို့အသွားပြန်ဟုတ်လားဟုတ်တယ်လေအပြန်ကြရင်လည်းခမားကနေအောင်မှာကျွန်တော်ပဲဆွဲပေးရမှာဒီလန်းကားကြီးတွေပဲသွားလို့ကောင်းတာဒီတော့မှပေါ်သေးသဘောပေါက်သည်ဒီလူကဒီနားမှာအစင်နဲ့စောင့်ပြီးလှုပ်ရှားနေတာပဲဒီဂျိုင်းခွက်ကြီးဖြစ်အောင်သူကိုယ်တိုင်ပဲတူပြီးထောင်ကျောက်ဆင်ထားသလားလို့တောင်ထင်စရာဖြစ်နေ၏တို့ရာတွင်သူ့ဂွင်ထဲရောက်နေမှတော့ဘာမှမတတ်နိုင်ထို့ကြောင့်ကဲပြေးမယ်ဗျာမြန်မြန်သာလှုပ်ဟုပြောလိုက်တော့မှထော်လာကြီးကိုသွားမောင်းယူလာသည်နိုင်လွန်ကျိုးခတ်တုတ်တုတ်နှစ်ချောင်းပူလဲအစင်နဲ့ပါလာသည်ကျိုးချီပုံထော်လာကြီးဖြင့်ရှေ့ကဂျိတ်ဆွဲပုံတွေကတော့တကယ့် professional ပဲပေါ်သေးကလည်းဆက်နိုးပြီးအသင့်ပြင်ထားသည်ကားနောက်ဘေးမြေမာနဲ့ထိလောက်သောအချိန်တွင်လီဘာကိုနင်းချလိုက်ရာလမ်းပေါ်ထိုးတက်သွားသည်ဟိုပုတ်ကကျိုးပြန်ဖြုတ်ပြီးကားဘေးလာရက်ရင်ခမကန်ကောင်းတယ်တချီတဲနဲ့ရတာပဲတချို့ကားတွေဆိုမလွယ်ဘူးပေါ်သေးကတချမ်းသာအတွက်ငွေ3,000ပေးသည်ဟိုလူက900ပြန်မအမ်းပဲ
ပိုတဲ့900ကတော့အပြန်အတွက်စည်ရန်လို့သဘောထားလိုက်ဗျာကျွန်တော်မှပြန်အပ်စရာ900လည်းမရှိဘူးပေါ်ထင်းနည်းနည်းတော့တင်းသွားသည်အခြေတင်မဖြစ်ချင်တော့သဖြင့်ကျွန်တော်ညနေ4နာရီ5နာရီလောက်ပြန်လာမယ်ခုပြောပြီးမောင်းထွက်လာခဲ့သည်ရှေ့ခီးကတော့အနောက်ရှက်မရှိလမ်းလဲပိုကောင်းလာသည်နာယူဝက်လောက်မောင်းပြီးနောက်ချောင်းကန်းဆက်သို့ရောက်ရှိလာသည်ဟိုဘက်ကန်းကိုလှေနှစ်ကူရအောင်မြည်လှေစိတ်ကဆိုင်ကလေးမှာဝင်နာရင်အကြော်စားသည်လက်ဖက်ရည်တောက်သည်ထန်းရည်လဲရသည်ဟုဆိုသည်အသွားမှာတော့တောက်လို့မဖြစ်သည်အပြန်ကြမှဝယ်သွားမည်ဟုစိတ်ကူးသည်ဆိုင်မှာကားအပ်ထားခဲ့လို့ရမလားမေးကြည့်သည်စိတ်ချပါဘာမှမပြောက်စေရပါဘူးဟုအာမခံသည်သူ့ကားကချစ်ကားဘာမှပြောက်စရာလည်းမရှိထော်လာကြီးသမားတို့ကလိုပြီးမှကားဆောင်လျှောက်ခ9000ကျပါတယ်ဆိုတာမျိုးဖြစ်နေမှာဆိုလို့တေးကြအောင်ဘလောက်ပေးရမလဲမေးသည်ဟာမပေးရပါဘူးကားအမည်ကြီးပေါ်မှာရပ်ထားတာပဲဟာထမ်းပို့ထားရတာမှမဟုတ်တာလှမ်းကြည့်ပေးရုံတော့ကတော့ဘာပင်မှန်းတာမှလို့သူတို့ကြတော့လဲသဘောကောင်းတာပဲထို့ကြောင့်ထမ်းရည်9ပလင်းလောက်ခြံထားပေးပါညနေအပြန်ယူသွားမယ်ဆိုပြီးငွေတခါတည်းရှင်းထားခဲ့သည်လှေစိတ်ကိုဆင်းသည်တခြားခရီးသည်စောင့်မခိုင်းတော့ပဲဆင်းလုံးငှားလိုက်သည်လှေကတစ်ဖက်ကန်းကိုဓာတ်ရိုက်ကူးပြီးကတ်လို့မရလတာပြင်ကျဲကြီးရှိနေသည်ထို့ကြောင့်အောက်ကိုနည်းနည်းစုံစင်းချောင်းလက်တက်ကလေးတစ်ခုချိုးဝင်ပြီးမှကန်းကတ်ပေးသည်ကန်းပေါ်မှာစပိန်ကယ်ရီသမားတွေစောင့်နေသည်ခတ်တာကပေါ်သေးသည်စပိန်ကိုနောက်ကယ်ရီယာကုံမှာထိုင်ပြီးမစီတဲ့ကျွန်တော်နင်းလို့မရဘူးလားမေးတော့အလှဲ့ကြတော့ကယ်ရီသမားကဘယ်ဖြစ်မလဲဒီလမ်းနေဆရာနင်းတတ်မှာမဟုတ်ဘူးစိတ်ချပါမိန်းကလေးတွေတောင်လိုက်ရဲသေးတာပဲမတက်တာသဖြင့်ကယ်ရီယာပေါ်ထိုင်လိုက်ရသည်စပိန်သမားကတကယ်ပဲကြွန့်ကျင်လာသည်ပေါ်သေးသည်အစပိုင်းမှာအစင်မပြေတော့လဲခဏကြာတွင်အသားကျသွားသည်နောက်ပိုင်းကျတော့လေခွင်းတွေကြားကကွိကွိကောက်ကောက်လမ်းကလေးပေါ်မှာစပိန်စီးရတာကိုအရသာတွေ့ကျင်သလိုတောင်ဖြစ်လာ၏ကျဲပြန့်သောလေခွင်းကြီးကိုဖျက်တမ်းတိုက်ခတ်လာသောလေထဲမှာအနံ့တစ်မျိုးပါနေသည်တကယ်တော့ရန်ကုန်မြို့ပေါ်မှာဒီဇယ်နဲ့ဓာတ်ဆီနဲ့ညှော်နဲ့ချွေးနဲ့ရေမွေးနဲ့ဓာတ်ငွေနဲ့စသည်တို့ရောဆက်ပေါက်ဆက်နေသောလေကိုရှုနေကြဖြစ်သည်ဖြင့်ဒီကလက်ဆက်သောလေကိုတမျိုးကြီးဟုထင်နေခြင်းဖြစ်၏အမှန်မှာဘာအနံ့မှမပါသောလေကိုပင်အနံ့တမျိုးရှိနေသည်ဟုထင်မိခြင်းဖြစ်၏စပိန်သမားကလည်းသဘောကောင်းသည်ဖုန်ကြီးချောင်းဝင်းတဲ့အထိလိုက်ပို့ယုံမျှမကဆရာတော်ရှိမောက်အထိခေါ်သွားပေးသည်ဆရာတော်ကလည်းပေါ်သေးတွေ့လိုသူကိုချက်ချင်းခေါ်ပေးသည်ခဏကြာတွင်ဥပဇင်တစ်ပါးရောက်ရှိလာသည်ပေါ်သေးတအံ့တော်ဖြစ်သွားသည်ထိုဥပဇင်းမှာသူတွေ့လိုသောအေဘီကျော်ပင်ဖြစ်၏အေဘီကျော်သည်နေမရန်ကုန်သို့လာပြီးဆွေမျိုးတွေအိမ်မှာနေရင်းကြောင်းတက်သူဖြစ်၏ကြောင်းပြီးသွားတော့ရန်ကုန်မှာအလုရှာသည်ကျူရှင်ကြောင်းတစ်ကြောင်းမှာခဏဝင်လုပ်သည်နောက်တော့မြို့ငယ်လေးတစ်မြို့မှာတွဲပတ်ကြောင်းဆရာလို့ရသွားသည်အစပိုင်းမှာကြောင်းရက်ရှိပိတ်တဲ့အခါရန်ကုန်ကိုဆင်းလာတတ်သည်။နောက်တော့အဆက်အသွယ်ပြတ်သွားသည်။ဘယ်ပြောင်းသွားမှန်းလဲမသိ။သူနဲ့မတွေ့တာအတော်ကြာသွားပြီ။အခုဟိုကိစ္စပေါ်လာမှမရမကစုံစမ်းပြီးလိုက်လာခဲ့ခြင်းဖြစ်၏။ဒီရောက်တော့အေဘီကျော်ကဖုန်ကြီးဖြစ်နေပြီ။ဥပဇင်းသတင်း300ကျောင်းလေးသို့လိုက်သွားသည်။သူ့မိုးဝါထရန်ကအဆောက်အုံခတ်သေးသေးဖြစ်၏။အတုံးဆောင်ပစ္စည်းရလို့လဲများများစားစားမရှိအတော်အေးချမ်းသောဘဝကိုရရှိနေပုံပေါ်သည်ကျုပ်လဲကြောင်းစရာလုံနေရင်ကလူဘဝကိုညှိငွေလာတယ်တကိုယ်ရဲသမားတန်ရောစင်လဲမရှိငါမှာဘာမှန်းခင်တွေစရာရှိလို့လဲလို့တွေးမိရကသာသနာဘောင်နဲ့ဝင်မိတာပဲအစကတော့ပျော်တလောက်ပဲဝတ်မယ်စိတ်ကူးခဲ့တာတကယ်ငြိမ့်ညံ့တဲ့အရာတော်ကိုခံစားမိလာတာနဲ့ရဟန်းဘဝမှာမြဲသွားတာပဲတက္ကကြီးနဲ့ပြန်တွေ့ရတာကိုတော့ဝမ်းသာတယ်တက္ကမကြီးကနေကောင်းရဲ့လားကောင်းကောင်းပါတယ်ဖေဟာ
ဟုစိတ်မပတပါအလိုက်ထိုက်ဖြေရသည်နောက်တော့တခြားတငယ်ချင်းတွေအကြောင်းမေးသဖြင့်ပြောပြရသည်ပေါ်သေးသည်ပြောနေတဲ့စကားကတခြားအာယုံကတခြားဖြစ်နေပုံကိုဖုံးတော်ကြီးတပါးဤအလေချင်းရဥပစင်းကရိပ်မိသွားပုံရသည်ဒီနေရာအထိတကူးတကလာပုံထောက်တော့တကားကြီးမှာအကြောင်းထုတစ်ခုခုရှိနေပုံရတယ်ဟုစကားလမ်းညောင်းပေးလိုက်သည်ပေါ်ထင်းမှာအတော်ကွက်ကြနေ၏နောင်လားပြောင်လားစိုးစိုးဆဲဆဲနေခဲ့သောတငယ်ချင်းကအခုတော့ဖုံးကြီးဖြစ်နေသည်ရိုးရိုးဟိုကြောင်းဒီကြောင်းပြောရတာတောင်အသားမကျသည်ဟုတ်ကဲ့တခွန်းတင်ပတခွန်းတငယ်ချင်းတွေကြောင်းပြောတဲ့အခါဟာဒီကောင်ကတော့ကွာဆိုတာမျိုးရောင်ပြီးပြောမိတတ်သေးသည်အစတုန်းကတော့ဒီကိုရောက်ရင်အေဘီဂျော်နဲ့အတူတူတောက်မယ်စိတ်ကူးပြီးဟိုက်ကော်မရှင်နာတလုံးတော်လက်ဆွဲအိတ်ထဲထည့်ယူလာခဲ့သေးသည်အေဘီဂျော်ကဝစ်စကီကောင်းကောင်းမတောက်ရတာကြာပြီဆိုပြီးလှိမ့်တွယ်လိမ့်မည်သူအတော်လေးထွေလာပြီဆိုမှအချိန်လေးကိုကြည့်ပြီးကောင်းထုံးတော့ကလို့မလှိမ့်တပတ်လှုပ်ပြီးလက်မှတ်ထိုးခိုင်းမည်အခွင့်မသားလျင်လဲအမှန်တဝက်ပြောမည်ကြံတဝက်ကတော့ရင်ငိမ့်ကပဲစတင်ပြီးကွာရှင်းကျင်နေတရောင်ရောင်ဖြစ်အောင်လှက်ပတ်ပြောမည်ဟုစဉ်းစားလာခဲ့သည်ခုတော့ခတ်နေပြီရောက်လာပြီးမှတော့ဘာမှမဟုတ်ပါဘူးတတိယလို့လာတာပါဆိုတာမျိုးမလုပ်ချင်းတက်နိုင်သမျှစူးစမ်းကြည့်မယ်ဆိုပြီးစိတ်တဘောရာချင်းမတိုက်ဆိုင်လို့ရင်ငိမ့်နဲ့ကွာရှင်းကျင်တဲ့အကြောင်းပြောပြလိုက်သည်ဥပစင်းမှာအိန္ဒြေသိက္ခာကိုထိမ့်သိမ့်ထားတဲ့ဂျားကပင်တအံ့တောဖြစ်သွားတာသိသာ၏တကားကြီးနှုတ်ကကိုယ်တိုင်ပြောလို့သာယုံရတယ်အံ့ဩစရာပဲအင်းလေနှစ်တွေကြာလာတော့လေသဘောထားတွေပြောင်းရင်ပြောင်းညမှာပေါ့ဒါနဲ့ဘာပြဿနာများဖြစ်ကြတာရောပေါ်သေးရှင်းပြရခံနေသည်ဟိုတွင်ကိစ္စပါဆိုပြီးပြောလို့လည်းမဖြစ်ဖုံကြီးကိုထို့ကြောင့်ခေါင်းကုပ်ပြီးအင်းအဲလုံနေသည်ပြောရမှာခက်ရင်လည်းမပြောပါနဲ့တကယ်တော့ဒါရီဟာဖုံးကြီးနဲ့လည်းမဆိုင်ပါဘူးဟုမေကုန်းကိုပြန်ရုပ်သိမ်းသွားလို့တော်သေးသည်တို့တိုင်အောင်လာရင်ကိစ္စကိုတော့မပြောလို့မဖြစ်ဒီနေရာအထိအပင်မှန်းခံလာပြီးကမှလက်ချီတတ်တတ်တော့မပြန်နိုင်ဖုံးတော်ကြီးကိုမလေးမစားမယုံမသိလုပ်တယ်ပဲထင်စီတော့ရှေ့မျက်နှာနောက်ထားပြီးဒီလိုရှိပါတယ်ဗျာလက်ထက်စာချုပ်တုန်းကဥပစင်းတို့တက်တည်လက်မှတ်ထိုးခဲ့ကြသလိုအခုကွာရှင်းစာချုပ်မှာလည်းကိုတော့အနေနဲ့လက်မှတ်ထိုးပေးဖို့ဥပစင်းမျက်မှောင်ကုတ်သွားသည်လက်ထက်စာချုပ်ပဲဖြစ်ဖြစ်ကွာရှင်းစာချုပ်ပဲဖြစ်ဖြစ်တက်တည်နှစ်ယောက်ဘသူမဆိုရှိလျင်တရားဝင်ပြီအခုလိုခီးဝေးထိတကူးတကန့်လာရရဲ့ဖုံးကြီးကိုတော့ချမ်းသာမပေးပဲလက်မှတ်ထိုးခိုင်းနေတာရဲ့ကတန်တရားဖြစ်เสียရှိနေ၏ရိုးရိုးသားသားမှဟုတ်ရဲ့လားမူးမမှန်ဘူးဟုမရိပ်မိပဲနေမှာမဟုတ်ထို့ကြောင့်ဒါတော့မဖြစ်နိုင်ပါဘူးတခါကြီးဖုံးကြီးဆိုတာမင်္ဂလာစွန့်ကြွေးကိုသာစားရယူထုံးစံရှိပါတယ်ကွာရှင်းကြတဲ့ကိစ္စမျိုးမှာတော့ဝင်မပါကောင်းဘူးတင့်လည်းမတင့်တော့ပါဘူးဤတွင်၍ဟုရှေးဆန်ဆန်ပဲပြောရမလားအမေတို့ပြောသလိုပါတော့ပိတ်ပြီလို့ပဲဆိုရမလားကိစ္စကတော့ပြက်ပြီဆက်ပြီးအရေးဆိုခွင့်မရှိတော့စိတ်မကောင်းပါဘူးလောကမှာလူတန်းမောင်းများစွာရှိတဲ့ထဲကဒီလူနှစ်ယောက်မှလာပြီးဖူးစာစုံနေဆိုတာတော်ယုံရေစက်မဟုတ်ဘူးဘဝပေါင်းများစွာကတည်းကဖြည့်ဆည်းခဲ့ကြတဲ့ပါရမီကြောင့်ပဲဒါကြောင့်စိတ်လက်မှန်ပါတော့မလုပ်စေချင်ဘူးအချိန်ယူစဉ်းစားသုံးသပ်ပြီးဆုံးဖြတ်ချက်ကိုပြင်သိရင်ပြင်ပါလို့မေတ္တာရက်ခံပါရစေ။ဟုတ်ထပ်ပြီးဆုံးမဩဝါဒပေးနေသေးသည်။ပေါ်သေးစီမှာဥပစင်းကိုစက်ကက်လှူဒန်းဖို့ဘာပစ္စည်းဘာစားတောင်းမှပါမလား။ဝီစကီတပလင်းသာပါသည်။ထို့ကြောင့်ဥပစင်းလိုရာသုံးပါဆိုပြီးငွေ1000ဖြင့်ကြော်သည်။ဥပစင်းကလက်မခံ။ကျုပ်မှာဘာမှသုံးစရာမရှိပါဘူး။အားလုံးပြည့်စုံနေပြီပဲ။တကားကြီးလှူခြင်းနဲ့ဆိုရင်တော့ဆရာတော်ကြီးစီမှာနဝကံမအဖြစ်ကတ်ခဲ့ပေါ့ဟုဆိုသဖြင့်ဆန္ဒအတိုင်းဆောင်ရွက်ပေးလိုက်သည်ပေါ်သေးနေဖြင့်ပြန်ကန်ဤမှာဥပစင်းအေဘီကျော်ကိုအပြောအသင့်ဆုံးစကားတခွန်းမပြောပြခဲ့အ
အစဉ်အနှစ်အခါရန်ကုန်ကိုကြွလာဖို့ဖိတ်ကြားရန်ပြက်ကွက်ခဲ့ခြင်းပင်ဖြစ်၏တဖက်ကန်းကိုပြန်ရောက်တော့ဆိုင်းမာအပ်ထားခဲ့သောသူကားသည်ခြေရာလက်ရာပြတ်နေကြောင်းတွေ့ရလေသည်ပစ္စည်းတစ်စုံတစ်ရာဖြုတ်ခိုးခံရတာလည်းမဟုတ်ရထားတဲ့နေရာရွေ့နေတာလည်းမဟုတ်ကားဘော်ဒီနှင့်ဘိန်းတွေမှာပေကျန်နေသောရွှင့်တွေဘွတ်တွေကိုပြောင်းစင်အောင်ရေနှင့်စေးကြောပီးထားတာမြင်လိုက်ရခြင်းပင်ဖြစ်၏ပေါ်သေးကကျေးဇူးတင်ပြီးအခကျင်းငွေပေးဖို့ကြိုးစားသေးသည်ဆိုင်းရှင်ကအလားတုံးကလိုပဲဘာပင်မန်းတာလိုက်လို့ဆရာရဲ့ဟုပြောပြန်သည်ပေါ်သေးသည်တရာပေါက်သွားပြီးလက်ဆွဲအိတ်ထဲမှအရာမယွေးမဲရှိနေသောဝစ်စကီပလင်းကိုလက်ဆောင်ဖြင့်အတင်းပေးလိုက်သည်ဆိုင်းရှင်ကလည်းသူ့တောက်ဖို့တီးတံဖယ်ထားသောထန်းရည်တပလင်းဖြင့်ပြန်ပြီးဧည့်ခံသည်နေကြော်နေပြီဖြစ်တော်လဲထန်းရည်ကချင်းဆုပ်ဆုပ်ခါသက်သက်မဖြစ်သည်ချိုပြင်းလေးရှတတနှင့်အတော်တောက်လို့ကောင်းသည်နည်းနည်းတော့လာခြင်းသည်ကားမောင်းရုံမီဖြစ်သောကြောင့်နှစ်ခွက်လောက်သာတောက်လိုက်သည်စကားပြောကြရင်ဥပဇင်းအေဘီကျော်ကြောင့်ဆက်မိကြသည်ပေါ်ထင်းနှင့်ငယ်တငယ်ချင်းဖြစ်ကြောင်းလည်းသိသွား၏သူတို့ကဆရာဥပဇင်းဟုခေါ်သည်အရင်ကကျောင်းဆရာလည်းဖြစ်ပညာတတ်လည်းဖြစ်သောကြောင့်လေးစားကြည်ညိုကြသည်တစ်ချိန်ချိန်မှာကျောင်းနိုင်ဆရာတော်ကြီးနေရာကိုဆက်ခံမိသူဟုလည်းသတ်မှတ်ထားကြသည်ဆိုင်ရှင်ကိုနှုတ်ဆက်ပြီးမောင်းထွက်လာခဲ့သည်အတော်ကြာမောင်းလာပြီးနောက်ရှေ့မှာကားစင်းသွားနေတာတွေ့ရသည်ခရီးသည်ရောကုန်ပစ္စည်းရောအပြည့်တင်ဆောင်ထားသည်နောက်မီးမှာတွဲကိုလိုက်လာကြသောခရီးသည်တွေကွယ်နေသောကြောင့်ဘာမျိုးစားကားမှန်းအောင်မသိရတကယ်ဆိုရင်ကားရဲလို့တောင်မထင်ရပစ္စည်းတွေနဲ့လူတွေတထွေးကြီးလေထဲမှာလွင့်မျောနေသလိုဖြစ်နေ၏ရှေ့ကားကိုကြော်တက်မယ်ဆိုလျင်လမ်းဘေးကိုနည်းနည်းဆင်းပြီးပန်းတက်မှရမည်လမ်းကကျင်းနေသည်ရှေ့ကလည်းသူ့ဝိတ်ကြီးနေမှုဘေးကိုချပြီးကပ်ပြီးနိုင်မှာမဟုတ်တကယ်တော့ကြော်တက်ပြီးဆိုလျင်လည်းတိတ်တော်မထူလားနောက်ကားကိုလွတ်အောင်အမြန်မောင်းလို့ရတာမှမဟုတ်ပဲထို့ကြောင့်နောက်ကအသာမှေးပြီးတော့ပဲလိုက်လာခဲ့ရသည်ဒီလိုနဲ့ရွှံ့ပွဲရေအိုင်ရှိတဲ့နေရာကိုရောက်လာ၏ရှေ့ကကားဘာလုပ်မလဲဟုစောင့်ကြည့်နေလိုက်သည်ကားဘော်ကလူတွေအကုန်ဆင်းပေးကြသည်ဒီတော့မှတက်လာတဲ့လူအုပ်ကဘတ်စကားနှစ်ဆင်းစာလောက်ရှိနိုင်ကြောင်းတွေ့ရ၏ကားကတော့လွန်ခဲ့သောနှစ်ပေါင်း30လောက်ကတွင်းလာသောဒက်ဆန်ပစ်ကက်ကားဖြစ်၏ရှေ့ကားသည်လမ်းညာဘက်ချမ်းကိုကတ်လိုက်သည်ခေါင်းကိုတော့ဘဲဘက်ချမ်းစီဥတီထားသည်ဒီပုံစံတိုင်းရေအိုင်ကိုတစောင်းကြီးဖြတ်မောင်းသည်ရေအိုင်ထဲကထိုးတက်သွားသောအခါမှာတော့ကားဖင်ပိုင်းကဘယ်ဘက်ကိုခြာထွက်သွားသည်ဟိုဘက်လဲရောက်ရောကားကလမ်းပေါ်မှာအတဲ့ပြန်ဖြစ်သွားသည်သူ့ထာနဲ့သူတော့ဟုတ်လို့ပဲပေါ်သေးကလည်းသူ့ကားကိုရှေ့ကားဘင်းရာတိုင်းနင်းပြီးဒီနီးတိုင်းဖြတ်မောင်းသည်ရှေ့ကားလိုဖင်ပိုင်းလဲထွက်မသွားတာကလွဲရင်အဆင်ပြေသည်တစ်ဖက်ကိုအတက်မှာလမ်းကြောင်းမှန်ပြန်ရောက်အောင်ထိမ့်လိုက်ရတာပဲရှိ၏ပေါ်သေးကလမ်းဘေးကိုကြည့်လိုက်သည်တဖက်ရက်တဲလေးရှိမှထော်လာကြီးဆရာကခါထောက်ရရင်အကဲခန့်နေသည်ပေါ်သေးကလှမ်းလက်ပြလိုက်ပြီးမောင်းထွက်လာခဲ့သည်ဟိုလူကိုကြောလိုက်ရလို့ပေါ်သေးပျော်သွားသည်စောစောကတောက်လာခဲ့သောထန်းရီချိုပြင်းနှစ်ခွက်အချိန်ညောင်းဦးကလည်းမြူးလာသည်ထို့ကြောင့်ကားချိန်ကိုတင်လိုက်မိ၏ဓာတုအမားပဲကားသည်ရွံ့ပြင်းလမ်းပေါ်မှာဘေးလိုက်ရှော့ထွက်သွားသည်ဗရိတ်နင်းလို့လည်းမရတော့စတီယာရင်ကိုလည်းမထိန်းနိုင်တော့တစ်ပင်လေးတစ်ပင်ခံနေလို့သာလမ်းဘေးရေမြောင်းနေတစောင်းလဲကြမသွားခြင်းဖြစ်၏တစ်ပင်ကိုကားဘေးဘက်နဲ့ဝင်ဆောင်မိပြီးရက်သွားသည်အမိုးကိုင်းကောက်ကွေးသွား၏ထိုးအချိန်ညောင်းရှေ့မှန်လဲကွဲသွားသည်ပြည်တွင်းပြစ်ဖြစ်သောကြောင့်မှန်ကွဲစာတွေလွင့်စင်ထွက်ကုန်သည်လူကတော့ဘာမှမဖြစ်အဲမဟုတ်သေးဘူးပားပြင်ပေါ်မှာဆက်ပြင်းပြင်းဖြစ်နေ၏
လက်နဲ့စမ်းကြည့်လိုက်တော့ပူပူနွေးနွေးပြစ်ချွဲချွဲသွေးတွေလွင့်စင်လာသောကားရှိမှန်ကွဲစရှမိခြင်းဖြစ်မည်သွေးတုပ်ဖို့တ िश ူးစကူယူရန်ဒက်ရှ်ဘုတ်အံဖုံးကိုဖွင့်လိုက်သည်ဒီတော့မှသတိရပြီးပလတ်စတစ်သစ်တာငယ်လေးကိုဆွဲထုတ်လိုက်သည်အရေးပေါ်ဆေးသစ်တာလေးဖြစ်၏သစ်တာဖွင့်ခွန်းစယူပြီးသွေးတွေတုပ်လိုက်သည်ပတ်တီးစာကိုလေးကောက်ခေါက်ပီတာတိုင်းဆေးရည်စပီးဒဏ်ရာပေါ်အုပ်သည်ပလတ်စတာရှည်ရှည်ဖြတ်ပြီးကတ်ထားလိုက်သည်လောလောဆယ်တော့စိတ်ချရပြီထိုဆေးသစ်တာလေးမှာရင်ငိမ့်စီစဉ်ပေးထားခြင်းဖြစ်၏အရေးကြုံလာတဲ့အခါအသုံးဝင်သဖြင့်ဒီအတွက်ရင်ငိမ့်ကိုကျေစုတင်သင့်သည်တို့ရရင်ပေါ်ထေးစိတ်ထဲမှာတော့ဒီဆေးသစ်တာထည့်ပေးထားတာကတနေ့နေ့ဒဏ်ရာရမှာပဲဆိုပြီးကြိုတင်နမိတ်ဖတ်ထားသလိုဖြစ်နေတယ်ဟုရှာကြံအပြစ်တင်ခြင်းသလိုဖြစ်မိသေးသည်ကားဆက်ပြန်နှိုးသည်ဂီယာသွင်းပြီးမောင်းထွက်လိုက်သည်ကားကတုံခါသွားယုံပဲရှိသည်ရှေ့ကိုမရွေးကားဘော်ကဆင်းပြီးကြည့်တော့မှညာဘက်နောက်ဘင်းသည်လမ်းဘေးမြေပြော့တဲ့နှစ်ဝင်နေတာတွေ့ရ၏သူကောင်းကုတ်သည်ဘာလို့ရပါမလဲစဉ်းစားနေသင်နောက်ဖက်မှဆက်တံပြင်းပြင်းကြာရသည်လှဲ့ကြည့်လိုက်တော့ထော်လာကြည့်သစဉ်မောင်းလာသောပုဂ္ဂိုလ်ကပြုံးဖြည်းဖြည်းလှုပ်ရင်းလှမ်းလက်ပြနေသည်